Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ issue ကသူရဲ့ page quality အနည်းအောင်ဖြစ်နေပါတယ်အဲ့ဒီအနည်းအောင်နဲ့အစမ်းအောင်လုပ်ဖို့လုပ်နေဒီနေ့ဒီဗီဒီယိုမှာအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1 တော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတဲ့အကြောင်း page quality အနည်းအောင်ဖြစ်ရတဲ့ဆိုတော့အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြတာအောင်ရှိပါတယ်ပြီးလို့ရှိရင်ဒီ page owner အားလုံးက copy content တင်တဲ့အကြောင်းအဲ့ဒီ copy content edit လုပ်မှာ copy looking ကဘယ်လိုတင်သွားရမလဲဆိုမှ part 1 ဗီဒီယိုမှာကျွန်တော်ပြပြရှင်းပြတာအောင်ရှိရဲဒီ part 2 ဗီဒီယိုမှာ highlight အနေနဲ့ကျွန်တော်ပြပြပြီးမှတယ်လေ page quality အနည်းအောင်အစမ်းလုပ်ဖို့လို့ affiliate မို့တင်နေအားလုံး step by step လို့ကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ page quality ကျွန်တော်တစ်ချက်တော့ပြပါမယ်ကျွန်တော်မှတစ်ချက်ကြည့်မှဆိုရင် page မှာ reach engagement အားလုံးချနေပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးကြောင့် page quality အနည်းဖြစ်တော့ခဲ့တဲ့အဝါဖြစ်တော့ခဲ့တဲ့အဲ့ဒါတခုတက်တော့ခဲ့ရဆိုရင်ကျွန်တော် page မှာ content အသစ်တွေ blog တင်နေလူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့် reach engagement ကျတော့ခဲ့ရဖြစ်ပါတယ်တကယ်လို့ကျွန်တော် page ကနေဈေးအောင်ဈေးရဲ့ဘာညာလုပ်တဲ့ဆိုလို့ရှိရင်ဈေးအောင်ဈေးရဲ့ဘာညာကျတော့ခဲ့တဲ့အထူး view site ဖို့လိုအပ်ပါတယ် okay ကျွန်တော်တစ်ချက် page quality ကျွန်တော်ယူသွားပြပါမယ် okay ကျွန်တော်တစ်ချက်ကြည့်မယ်ဆိုရင် page owner ပြောတဲ့အတိုင်းပဲ page is a recipient and tab ဆိုမှ page quality အနည်းဖြစ်နေပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် copyright လေး3ချိန်ထိတာပါเนาะကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် content removed for violation of our company standards ဆိုမှသူစာ copyright ထိတာပါတယ်အခုနကျွန်တော်ပြောတဲ့အတိုင်းပဲဒီ page owner ကိုပိုင် content မဟုတ်ဘဲနဲ့အခြား page မှာတင်တဲ့ content အခြား internet က download ဆွဲပြီးမှသူ့ရဲ့ page မှာ edit မလုပ်ဘဲတင်တဲ့အတွက်ကြောင့်သူ့ရဲ့ page မှာ copyright လာပါတယ်ဒီလိုမျိုး copyright တစ်လားထိုင်နဲ့3ချိန်လာမယ်ဆို page ပြတ်သွားဖို့နိုင်တဲ့အတွက်ကြောင့်အထူး view set လုပ်ရပါတယ်တကယ်လို့ကျွန်တော်တို့ကကိုပိုင် content မဟုတ်ဘဲနဲ့အခြား page မှာတင်ပြီးတဲ့ပုံအခြား website မှာတင်ပြီးတဲ့ပုံအခြား Chrome browser download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုလို့ရှိရင်အဲ့တဲ့ပုံ download ဆွဲလိုက်ဥစားအရင်ဆုံးအရောင်လေးနည်းနည်းပြောင်းမှဘေးပေါင်လေးကုပြီးမှဒီတက်ပုံပေါ်မှာကိုယ့်ရဲ့ page name ဖြစ်ဖြစ်ကိုယ့်ရဲ့ page logo ဖြစ်ဖြစ်ဒါမှမဟုတ်ဈေးနှုန်းလေးကိုရေးထည့်မှကျွန်တော် page မှာတင်ပြီးတော့မှဆိုရင် 100% copy looking ပါတယ်ပြောမစင်ကျွန်တော် edit လုပ်မတင်တော့ဆိုရင် 100% copy looking ပါတယ်တချို့ကြရှိရဲ့ page owner တယောက်ထိုင်နေ page နှစ်ခုသုံးခုကိုင်နေဥစ္စာရှိရဲ့တက်ပုံတစ်ခုထဲကိုပဲ page နှစ်ခုသုံးခုမှာ match လုပ်ပြီးတင်မှဆိုရင်အနေနဲ့အမြင်ကျွန်တော် page quality အနည်းဖြစ်လာဖို့နိုင်တဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာတက်ပြီးလုံးဝလုံးလို့မရပါဘူးpage 1မှာတင်ပြီးတော့တက်ပုံ page 2မှာတော့ပြီးတင်လို့မရဘူးတကယ်လို့ page 2မှာတော့ပြီးတင်ချင်တယ်ဆိုရင်နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်တော့မယ်ဆိုရင်တော့ 100% copyright looking ပါအဲ့ဒီ edit လုပ်ဖို့လုံးနေ download ဆွဲလိုက်တက်ပုံအရာလေးနည်းနည်းပြောင်းမှဘေးပေါင်လေးကူပြီးမှအဲ့ဒီတက်ပုံမှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းကိုကြိုက်တဲ့ဈေးနှုန်းတစ်ခုကိုရေးထည့်တော့ပြီးတင်မှဆိုရင် 100% copyright looking ပါ okay ဒီ page မှာအဓိကဖြစ်တဲ့အကြောင်းအရာ copy content ကြောင့်သူ့ page quality အနည်းဖြစ်တော့ခဲ့တဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ပြရှင်းပြပြီးဆိုရင်ကျွန်တော် affiliate မှုအတွက်ကျွန်တော် step by step ကျွန်တော်ယူပြရမယ်ကျွန်တော် page မှာ copyright ထိထားတဲ့အတွက်ကျွန်တော် copyright ကနေကျွန်တော် affiliate တော့ပြီးတင်မှအတွက်ကျွန်တော် link တစ်ခုဖွင့်ရရှိတယ်အဲ link ထဲကျွန်တော်ဒါရိုက်ယူပြမယ်okay ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီးဆိုကျွန်တော်ဒီမှာ from ဆိုရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ page name ကိုကျွန်တော်တစ်ချက်ရေးပြီးထည့်တော့ရပါမယ်အဲ့ဒါကျွန်တော်သူ့ရဲ့ page home ကိုကျွန်တော်တစ်ချက်ပြန်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးမယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် email တစ်ခုထည့်ရပါမယ်ကျွန်တော်ဒီလက်ရှိသုံးတဲ့ email တစ်ခုဖြစ်ပါတယ်ကျွန်တော်ဒီမှာ fake email use လုပ်တဲ့ကျွန်တော် fake email တစ်ခုကျွန်တော်ထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် email ချစ်ပြီးမှကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ကိုကျွန်တော်တစ်ချက်ထည့်ရပါမယ်ဒီတကယ်တော့ဒီဖုန်းနဲ့လုပ်သွားချင်တယ်ဆိုရင်လည်း desktop site ပြောင်းမှဒီအတိုင်းလုပ်တော့ရပါတော့အားလုံးအဆင်ပြေပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာ degree စာသားတစ်ခုရေးပြီးထည့်တော့အဲ့ degree စာသားတေချာလေးရေးပြီးထည့်တော့အတွက်ကျွန်တော်ရေးထားပြီးတဲ့ရှိတဲ့အတွက်ကျွန်တော်တစ်ခါတည်းရေးတော့ပြရမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးပြီးထည့်တော့ပါမယ်ကျွန်တော်ဒီနေရာမှာဆိုရင် page name page ရဲ့ link နဲ့ edit လုပ်ပြီးထည့်တော့ရတဲ့အတွက်ကျွန်တော်သူ့ရဲ့ page ရဲ့ link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက် add လုပ်ပြီးထည့်တော့ဒါကြောင့်ပထမတစ်ယောက်ရဲ့ဥစ္စာကျွန်တော်ဒီ affiliate topic တင်ပြီးထားတဲ့အတွက်ကျွန်တော်သူ့ရဲ့ဥစ္စာဖြစ်နေပါတော့ပြီးလို့ရှိရင်ကျွန်တော် page ရဲ့နာမည်တစ်ချက်ထည့်တော့မယ်okay ကျွန်တော်ဒီလိုအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy လိုက်ပါမယ်တခြားလေးပြီးဒီဥစ္စာတစ်ချက် ဆွဲဆက်အခုနေပြန်တော့မယ်မှာတစ်ချက် page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာ page quality အနည်းဖြစ်တဲ့ဥစ္စာ screenshot ထည့်မယ်အတွက်ကျွန်တော်သူ့ရဲ့ page quality တစ်ချက်ပြန်သွားလိုက်ပါမယ်ကျွန်တော်ဒီ screenshot ဆွဲတဲ့ခါမှာကျွန်တော်ဒီအပေါ် URL link upper ဆွဲမယ်အတွက်ကျွန်တော် URL link upper ကျွန်တော်ဒီလိုမျိုးဆွဲလိုက်ပါပုံအပြည့်ဆွဲလိုက်ပါတချို့ကျရှိရဲ့ဒီအနည်းဖြစ်တဲ့နေရာလောက်ပဲသူတို့သွားပြီးလုပ်တဲ့အတွက်ကျွန်တော်အစင်တိတ်မပြေဘူးပါနော်okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုအခုနဲ့တစ်ချက်ပြန်သွားပြီးကျွန်တော်ဒီနေရာတစ်ချက်နေပြီးမှကျွန်တော်ဒီ screenshot လေးကျွန်တော် add လုပ်ပြီးထည့်လိုက်ပါမယ်
Okay, channel the lorry tell Peter Kevi, so channel the American chip, channel the maternal name at the che yibi channel the affil time, Pokeway name at the che yibi term, admin name yibi term at the channel, allo right Peter Kepi, but how many channel must say, Peshe, name teme, Pilusin channel, let's see down the email to teme, Pilusin, Pish your link teme, Pilusin channel with decreasing Sadat, the Charlie yibi term, just West Tame, Didan yit tome, Pilusin channel the page quality any affiliate screenshot service time, Pilusin channel ma admin name yit the caption sun so population the physical team review the yata cavalry, larger channel the page quality ma any affiliate osa copy straight ladder osa violation ladder osa channel affiliate topic 10 apps okay Pilusin now the check okay nila in the positive polakimono the positive polak the channel now take the affiliate topic 10 page quality any affiliate near libono channel dinner to good enough your channel channel affiliate dinner so that the part 1 video mana channel allo atese loop channel pya shin bitha also share mana channel the affiliate metakin channel page in the setting setup lobby ma channel the copyright dep ma allo phet bi ma allo ga edit lobby တင်သွားပြီးမှလင်္ကာ6ရက်ပြည့်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော်တော့ပြီး affiliate တင်ရပါတယ်เนาะအဲ့ကြောင့်မို့ကျွန်တော် affiliate တော့ပြီးတင်ပြီးဖြစ်ပါတယ်ဗီဒီယိုတွေကို part 1 part 2ဆိုပြီးခွဲပြီးမှတင်ပြရပါမယ် okay ကျွန်တော်နောက်ထပ်တင်တဲ့ affiliate တင်ဖို့ရှိတဲ့အတွက်ကျွန်တော်နောက်ထပ်တင်တဲ့တစ်ချက်သွားလိုက်ပါမယ် okay ကျွန်တော်ဒီ link ကိုရလာခဲ့ပြီဆိုတော့နည်းနည်းအောက်ဆင်းသွားမှာအောက်မှာကျွန်တော် affiliate တင်မနေရရှိပါတယ်ကျွန်တော်ဒီမှာဆိုရင် Facebook page affiliate from လို့ရှိရဒါလေးတစ်ချက်နှိပ်ပြီးကျွန်တော် affiliate တော့ပြီးတင်လိုက်ရမယ်ကျွန်တော်ဒီနေ့တစ်ချက်ကြည့်မှဆိုလို့ရှိရင်တော့ delete all your posts ဆိုပြီးရှိရတကယ်လို့ကျွန်တော် page မှာ copyright တင်တဲ့နေရာတွေမတိခဲ့ဘူး sharing လုပ်တော့အရင်များတယ်ဒါမှမဟုတ် copyright content အရင်များတယ်ဆိုတော့ကျွန်တော် page မှာရှိတဲ့ content တွေအားလုံးဖြတ်ပြီးမှအားလုံး edit လုပ်မှ content တော့တပတ်နှစ်ပတ်ပြည့်တော့ခဲ့ဆိုအဲ့ affiliate topic တင်ရမှာတကယ်လို့ကျွန်တော် page မှာဘယ်နေရာ copy content ထားမိရဘယ်နေရာ sharing လုပ်ထားမိရကိုယ်ကိုယ်တိုင်သိတဲ့ဆိုရင်အဲ့ tab ပုံလေးဖြတ်ပြီးမှကျွန်တော် affiliate topic တင်ရပါမယ်နော်အဲ့တော့ကျွန်တော်ဒီမှာ affiliate from ဆိုရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်Okay, Pilusin channel di pon pola kevis de channel page net patte bi phip de atto channel page channelတစ်ချက်ရွေးပြီးသွားရပါမယ်ကျွန်တော်ဒီနေ့ဆို page တစ်ချက်ရွေးမယ် Pilusin channel ဒီနေ့မှာ decoration စာတတစ်ခုထည့်ပေးရမှာမယ်အဲ့တော့ကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးတဲ့ဥစ္စာကျွန်တော်တစ်ချက်သွားပြီးယူလိုက်ပါမယ်အခုနောက်ကျွန်တော်သွားပြီးတင်တဲ့ဥစ္စာဒီဥစ္စာဖြစ်တဲ့အခုဒုတိယတစ်ခုသွားတင်မှာဆိုကျွန်တော်တို့ဒီဥစ္စာနဲ့ကျွန်တော်သွားပြီးတင်ရအောင်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် page URL link ကိုကျွန်တော်တစ်ချက်သွားပြီးယူရပါမယ်Okay ကျွန်တော် page ရဲ့ URL link ကိုကျွန်တော်တစ်ချက်ယူပြီးဆိုရင်ကျွန်တော်ဒီမှာ page လို့ထည့်လိုက်ပါမယ် Okay အားလုံး right ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ပူလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်အခုနနေတစ်ချက်ပြန်လာမယ်ပြန်လာခဲ့ပြီဆိုရင်ကျွန်တော်ဒီမှာဆိုဒီမှာပေါ့နော်အခုနနေပြန်လာပြီဆိုကျွန်တော်ဒီနေရာ page လို့ထည့်လိုက်ပါမယ်ပြီးလို့ရှိရင် sun ဆိုတော့ population ဒါလည်း Facebook team review တဲ့ 100% ရတော့ခဲ့ပြီကျွန်တော်ဒီမှာဆိုရင်from submit successfullyဖြစ်တော့ခဲ့အဲ့ဒါကျွန်တော် okay နေပြီးသွားရပါမယ်အရင်ဆုံးကျွန်တော် page ရဲ့ picture လေး setting setup လုပ်ပြီးသွားမှဒါလည်းကျွန်တော်ဒီ copy content နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားမှဒါကျွန်တော် affiliate topic တင်လို့ရတယ်ကျွန်တော်ဒီ copy content ကျန်သေးတယ်အမားကျန်သေးတယ်ကျွန်တော်ဘလောက်ပဲ affiliate topic တင်နေပို့ပြီးစိုးတော့ပဲရှိရ page ဒီ permanently delete ဖြစ်သွားမျိုးရှိတဲ့အတူ page ကို view site လုပ်ပြီးမှတခြားစစ်စစ်ပြီး affiliate တင်တော့လိုရပါတယ် okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုနောက်ဆုံး step တစ်ခုကျန်အဲ့ step ကိုကျွန်တော်တစ်ချိန်တော့ပြပါမယ် okay ကျွန်တော် link တစ်ခုဖွင့်နေဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီနေရာမှာကျွန်တော်တစ်ချက် page ကိုရွေးပြီးသွားရပါမယ်ကျွန်တော် page unpublished ဖြစ်တော့ကျွန်တော် page တစ်ချက်ယူသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနစာသားလေးကျွန်တော်တစ်ချက် copy ကူးပြီးမှထည့်သွားရပါမယ် Okay ကျွန်တော်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေရာမှာပြန် screenshot တစ်ခုထည့်သွားမယ်အဲ့ screenshot ကအခုန page quality အနည်းငယ်ဖြစ်တဲ့ဥစ္စာပဲတစ်ချက် screenshot ဆွဲပြီးမှထည့်ရပါမယ်ကျွန်တော်ဆွဲထားပြီးရှိတယ်လို့ကျွန်တော်တစ်ခါထည့်လိုက်တယ်ပြီးလို့ရှိရင် submit ဆိုပြီးပို့လိုက်ရှင်ဒါ Facebook team တော့ 100% ပဲပြီးတော့ရောက်တော့ခဲ့ပဲ okay ကျွန်တော်ပို့လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနည်းနည်းကြာမယ်လို့ထင်လို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေမှာ Facebook team မှာလက်ချက်ထိုင်တော့ရပါတယ်ကျွန်တော်ဘယ်နေရာဘယ်ခုကနေ affiliate တင်လို့ပြီးတော့ခဲ့ပါပြီဆိုတော့အကြောင်းနဲ့ပတ်သက်ပြီးလက်ချက်ထိုင်လို့ရှိရင်သူတို့ဘက်ကနေပြန်အထက်ကိုတင်ပေးတဲ့အချိန်မှာကျွန်တော် page မြန်မြန်ဆန်ဆန်သူတို့ review လုပ်ပြီးမပြန်စေအောင်လုပ်ပေးပါတယ်ကျွန်တော်ဒီလိုမျိုးဆိုရင်တစ်လထင်နဲ့3ချိန်4ချိန်ကျွန်တော် request review topic တင်ရပါတယ်အဲ့ဒါမှတည်း page စိမ့်ဖို့လွယ်တကယ်အရင်တော့ဆိုလို့ရှိရင်ကျွန်တော်တစ်ခေါက်တည်းပို့ရင်ရတယ်အခုနောက်ပိုင်းကျတော့ဒီကမ္ဘာယောဂကြောင့်ကက်ယောဂဆိုကြီးကြောင့်သူတို့ Facebook team pack ကလည်း auto system နဲ့တွားတဲ့အတွက်ကြောင့်မို့နည်းနည်းကြာတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ tag ကတလည်း3ချက်4ချက် affiliate တင်ပြီးမှတည်းအဲ့ဒါမှကျွန်တော် page ပြန်ပြီးစိမ့်နေပါတော့တကယ်လို့ like ချက်ထိုင်တော့ချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာဒီနေ့ဒီတွင်ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတွေရဲ့ page မှာ issue တစ်ခုဖြစ်လာခဲ့တဲ့ account မှာ issue တစ်ခုကြုံတွေ့လာခဲ့တဲ့ဆိုရင် page ကိုလည်းအနည်းငယ် online တစ်ခုဖြစ်လာခဲ့တဲ့ဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာ Viber နံပါတ်ရှိအဲ့ Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်